Okay TBH Labs နဲ့ကြိုဆိုပါရစေကျွန်တော်တို့ဒီနေ့မှာ Samsung fan တွေအတွက်ဟာနေ Samsung fan တွေအတွက်ကြီးပဲတော့မဟုတ်ဘူးဖုန်းတစ်လုံး review လုပ်ပေးမယ်ပေါ့နော် Samsung ရဲ့ Galaxy S20 FE ပါ Fan Edition ပေါ့အဲ့ကောင် full review လုပ်ပေးမယ် Samsung အနေနဲ့ Fan Edition ဆိုပြီးတော့ကျွန်တော်တို့အရင် Galaxy Note 7 တုန်းကလည်းတော့လုပ်ဘူးတယ်အဲ့တုန်းကကျတော့ Note 7 ကဘာညောင်းအုံတိုင်းပြဿနာဖြစ်ခဲ့တယ်ပေါ့နော်ဒါပေမဲ့ Samsung fan တွေကအုံတိုင်းဖြစ်နေတဲ့ဂျားတွေကဟိုမှာကြိုက်နေသေးတယ်ဆိုတော့သူတို့အဲ့ဒါကိုလိုချင်တော့ Samsung အနေနဲ့ပြင်ဆင်သင့်တာလေးတွေပြင်ဆင်ပြီးတော့ fan တွေအတွက်ဆိုပြီးတော့ Fan Edition ဆိုပြီးတော့ထုတ်ခဲ့တာဆိုတော့အဲ့ဒီတုန်းက Fan Edition ဆိုတဲ့ဟာနဲ့အခုဒီ S20 ရဲ့ Fan Edition တွေကအဓိပ္ပာယ်သိမ့်မတူတော့ဘူးဘာလို့လဲဆိုတော့ရှင်းပြမယ် S20 FE က Samsung ရဲ့ fan တွေမဟုတ်တဲ့သူတွေကိုဆွဲဆောင်မှုအတွက်ထုတ်လိုက်တဲ့အနေအထားနဲ့ပို့တူတယ် fan မဖြစ်သေးတဲ့သူတွေကို fan ဖြစ်သွားအောင်လို့လုပ်လိုက်တာလို့ကျွန်တော်တို့အနေနဲ့မြင်တယ်ဈေးနှုန်းအသင့်နဲ့ Samsung စီကနေပြီးတော့ premium feature တွေရအောင်လို့လုပ်ပေးခြင်းတဲ့ပုံစံတွေတွေ့ရတယ်ဘာလို့လဲဆိုတော့ကြော်ညာလေးပြီးရင်ဆက်ပြောမယ်Realme 7i 64 megapixel Power Master Realme smartphone. Dare to leap. Okay, build quality ဘိုင်းမှာ Samsung ကလုပ်ထားတဲ့ quality တွေတော်တော်လှတယ် Plastic bag တော့ plastic bag ပဲဒါပေမဲ့ cheap ဖြစ်တယ်လို့လုံးဝမခံစားရဘူး Note 20မှာသုံးထားတဲ့ plastic bag ထက်ပိုသားနားတယ်လို့ခံစားရတယ်သူရဲ့ aluminum frame နဲ့ back cover နဲ့ဆက်တဲ့နေရာလေးတွေအချိုးအကွေ့လေးတွေမိုက်တယ်ကင်လို့လည်းတော်တော်ကောင်းတယ်ဒါပေမဲ့လက်ရထင်တတ်တယ်လက်ရထင်တယ်ဆိုတာဘယ်လိုပြောမလဲလက်ပွေရထင်တဲ့ပုံစံမျိုးပြောတာမဟုတ်ဘူးဥပမာစီတွေပါတယ်လက်မှာပေးနေဆိုလို့ရှိရင်အဲ့စီကပေးသွားပြီဆိုရင်တော်တော်ကိုဖျက်ရခက်တယ်ဆိုတော့အဲ့လိုလူမျိုးတွေအတွက်ကတော့ cover တက်ပြီးသုံးတာပိုအဆင်ပြေလိမ့်မယ်ဒါပေမဲ့ generally ကတော့ဒီဖုန်းကတော်တော်လေး clean looking ဖြစ်တယ်လို့ပြောရမှာပါတစ်ချိန်လုံးထိုင်ပွတ်နေရတဲ့ဖုန်းမျိုးမဟုတ်ဘူးဘက်တရီကကန်ရတာ clicky ဖြစ်တဲ့အပြင်မာတယ် durable ဖြစ်တယ်ဆိုတဲ့ sense ကိုလည်းပေးတယ်ဖုန်းရဲ့အလေးချိန်က190 gramဆိုအရန်တော့မပေါ့ဘူးလေးတဲ့ထဲမှာလည်းမပေါ့ဘူးဒါပေမဲ့ဘာဖြစ်လို့မှမသိဘူးပေါ့တယ်လို့ခံစားရတယ်ဟို Samsung ဖုန်းတွေကပေါ့လေးရှိတော့ဒီကောင်ကလည်းပေါ့မယ်လို့လူစိတ်ကထင်သွားတာတော့မပြောတတ်ဘူးဒါပေမဲ့ရန်ပေါ့တယ်လို့ခံစားရတယ်ဗျာဒီဇိုင်းပိုင်းကလည်းသူ့ဟာနဲ့သူလေးကမိုက်တယ်ကြည့်လိုက်တာနဲ့ Samsung ဖုန်းဆိုတာသိတာတယ်ကင်မရာဘက်ကလည်းအရင်အကြီးမဟုတ်နေဘူးရှိသင့်ရှိထိုက်တဲ့အနေအထားလေးလောက်ပဲပေါ့နော်ဆိုတော့ Samsung fan တွေရော Samsung fan မဟုတ်တဲ့သူတွေရောသဘောကျမဲ့design နဲ့ build quality လို့ပြောလို့ရတယ်။နောက်ထပ်ဒီဖုန်းရဲ့အားသာချက်ကသူ့ရဲ့ display ဒါတော့ Samsung ဖြစ်နေတဲ့အတွက်ကတော့ထည့်မပြောလို့မရဘူး။ 6.5 inches AMOLED Full HD display အဲ့ဒါမှ 120Hz ရတယ်။ဆိုတော့ Note 20ရဲ့ 60Hz တက်လည်းပိုကောင်းတယ်။ Note 20 Ultra မှာက 1440p resolution ဆိုပေမဲ့ 120Hz သုံးမယ်ဆိုရင် 1080p ပဲသုံးလို့ရတာအားလုံးပဲသိပြီးသားဖြစ်မှာပါ။ဆိုတော့ 120Hz ရနေတဲ့ S20 FE ရဲ့ 1080p display က Note 20 Ultra လောက်နီးပါးကိုကောင်းတယ်ဆိုတဲ့သဘောပဲ color accuracy တွေ brightness တွေမှာတော်တော်လေးမိုက်တယ်ဆိုတဲ့အနေအထားမှာရှိတယ်တခုပဲပေါ့နော် brightness ကတော့ Note 20 Ultra လောက်မလင်းတာတော့ခံစားမိတယ် 120Hz ကိုဒီလိုဖုန်းမျိုးမှာထည့်ပေးလိုက်တယ်ဆိုတဲ့ဆုံးဖြတ်ချက်လေးကတော်တော်လေးမှန်တယ်လို့မြင်တယ်ဘယ်လိုပြောရမလဲမလိုအပ်ဖဲနဲ့ Quad HD Plus တွေမထည့်ပေးဘူး 60Hz တို့ 90Hz တို့လောက်နဲ့လည်းချွေးသိသွားတာမျိုးမဟုတ်ဘူးအဲ့ဒီဆုံးဖြတ်ချက်ကိုတော့လုံးဝသဘောကျတယ်ထောက်ခံတယ်ပြီးတော့သူ့မှာပါတဲ့ stereo speaker တော်တော်လေးအတန်ကျဲတယ် full sounding ဖြစ်တဲ့အပြင်အတန်အဆုံးထိတင်လိုက်လေအတန်လုံးသွားတာတို့ဘာညာတို့မတွေ့ရဘူးဆိုတော့ multimedia consumption အတွက်ဆိုလို့ရှိရင် S20 FE လေးကတော်တော်သုံးလို့ကောင်းတယ်။ in display fingerprint scanner ထည့်ထားတယ်ဒါပေမဲ့ Note 20 Ultra တို့ဘာတို့ကလိုမျိုး ultrasonic တော့မဟုတ်ဘူး optical ဒါပေမဲ့လည်းအလုတ်ကဖြစ်တာတော့ဖြစ်ပါတယ် fail ဖြစ်တာလည်းမရှိသလောက်ရှားတယ်မြန်တဲ့တော့မြန်တယ်OnePlus 8D တို့ဘာလို့လိုမျိုးအရန်တော့မမြန်ဘူးပေါ့နော်ဘယ်လိုပြမလဲ B+ ပေါ့တိတ်ပြီးတော့သဘောမကျတဲ့အပိုင်းကသူ့ရဲ့ performance ကိုပြောလို့ရတယ် Samsung ကထုံးစံအတိုင်းပဲမြန်မာနိုင်ငံဝင်တဲ့အလုံးတွေက Snapdragon 865နဲ့မဟုတ်ဘဲနဲ့ Exynos 990နဲ့လာတယ်ဆိုတော့ performance မှာ Snapdragon 865သုံးလိုက်တာနဲ့ရှင်လိုက်မယ်ဆိုရင်
15% လောက်ပိုနေတယ်ဆိုတော့ game တော်တော်များများလည်း Snapdragon SoC တွေမှာပို့ပြီးတော့ optimize ဖြစ်နေသေးတယ်ဒါ benchmark အရာကိုပြောတာ daily usage သုံးမယ်ဥပမာအဖြစ် Facebook Messenger YouTube ဘာညာတွေမှာတော့ 120Hz နဲ့သုံးနေဆိုရင်တော့မှပဲ 990E ကကောင်းကောင်းကြီး capable ဖြစ်နေတော့မယ် OnePlus 8T လောက်မြန်တယ်လို့တော့ခံစားမှာမဟုတ်ဘူးဒါပေမဲ့သူ့ဟာနဲ့သူကတော့မဆိုးပါဘူးhigh end အနေထားမှာတော့ရှိပါတယ် wide refresh ကြည့်တာလည်း 60Hz မှာအငြိမ့်မဲ့အဆင်ပြေတယ် PUBG မှာတော့ smooth extreme ရတယ် HDR ultra ထိရတယ် 90fps မရတာလေတခုကတော့မမိုက်ဘူးဆိုတော့ flat display ဖြစ်နေတာလေးရလေဒီ Samsung ရဲ့ curved display တွေထက် game ဆော့လို့ပိုကောင်းတာကိုသတိထားမိတယ်။ကန်ရတာဘာညာ RAM rejection ကိစ္စတွေဘာညာတွေမရှိတော့ဘူးဗျာ။အဆင်ပြေတယ်။နည်းနည်းလေးတော့တာမန်လေးမှာပူလာလေးတွေဘာညာမျိုးလေးတွေတော့ရှိတယ်။ဒါပေမဲ့ frame drop သွားတဲ့ကိစ္စမျိုးတော့မဖြစ်ဘူး။နောက်ထွက်လာမဲ့ Exynos 2100မှာတော့ Snapdragon 888နဲ့အရင်ကြီးမကွာလောက်တော့ဘူးလို့သတင်းတွေတော့ထွက်လာတယ်။ဒါပေမဲ့လည်းမထွက်သေးတဲ့အတွက်ကျွန်တော်တို့ဒီမှာပြောလို့မရသေးဘူး။ဆိုတော့ S21 လောက်မှာဆိုလို့ရှိရင်တော့အရင်တုန်းက Snapdragon တွေကဒီ Exynos တွေတိတိကျကျပိုကောင်းနေတယ်ဆိုတဲ့ဟာမျိုးမဖြစ်တော့တော့ဘူးလို့တော့မျှော်လင့်ရတာပဲမမျှော်လင့်လို့လည်းမရဘူးမြန်မာနိုင်ငံကတော့ဘယ်လိုပဲတောက်ဆို Snapdragon ကဝင်လာမှာမဟုတ်ဘူးသူက region လိုက်ခွဲတာဆိုတော့ okay ကင်မရာဘိုင်းမှာလည်းမဆိုးဘူး12 megapixel main camera 8 megapixel telephoto 12 megapixel ultra wide ရိုးရှင်းပဲ triple camera setup macro တွေ depth တွေ EON ဝါတွေအပေါ်တွေမပါဘူး test shot တွေအရာ detail တွေလည်းတော်တော်ကောင်းသလို color လေးတွေလည်းတော်တော်မှန်တယ်ဆိုတော့သတိထားမိတာတစ်ခုကသူ့ရဲ့ telephoto နဲ့ရိုက်တဲ့ 3x optical zoom photo တွေကတော်တော်လေးမိုက်တယ် ultra wide နဲ့ရိုက်ရင်တော့တချို့သော detail လေးတွေပျောက်သွားတာမျိုးရှိတယ်ဒါလည်းထုံးစံပါပဲဒါပေမဲ့ main camera ကနေ ultra wide ကိုပြောင်းလိုက်လို့ color shift ဖြစ်တာမျိုးကတော့မရှိသလောက်ပဲအဲ့ဒီချက်လေးကိုတော်တော်လေးအားရတယ်အရင်က generation တွေထက်တိတိကျကျပိုကောင်းလာတဲ့အချက်ဆိုတော့နောက်ထပ်အားရတာတစ်ချက်ရှိသေးတယ် battery 4500 mAh battery ဖြစ်တဲ့အပြင် One UI ရဲ့ battery optimization ကလည်းတော်တော်လေးကောင်းလာတယ်အရင်ကလိုမျိုးပြဒီမှာ Samsung ဖုန်းတွေကဖုန်းမသုံးမဲနဲ့အလိုလို power drain တွေတို့အရင်ကြီးမဖြစ်တော့ဘူးဘာမှမသုံးမဲနဲ့ဒီတိုင်း standby ထားကြည့်လိုက်တယ်22နာရီနဲ့28မိနစ်ကြာအောင်ကျွန်တော် standby ထားကြည့်လိုက်တယ်ပေါ့နော် 11% ပဲရော့တယ်ဆိုတော့ very good ပဲဆိုတော့ပုံမှန်သုံးမယ်ဆိုလို့ရှိရင်2ရက်လောက်တော့ AC သုံးလို့ရမယ် fast charging ကလည်း25W fast charging ပါတယ်ပြီးတော့ 15W wireless charging လည်းရမယ်ပြီးတော့ Galaxy Buds လိုမျိုး accessories တွေကိုအောက်သွင်းမှုအတွက်လည်း wireless အဲ့တော့မှ reverse wireless charge ပေါ့အဲ့ဒါလည်းပါမယ်IP68 water resistant လည်းထည့်ပေးထားတော့မယ်ဆိုတော့ yeah wireless fast charging IP68 stereo speaker good display good battery good camera not bad performance ဆိုတော့တော်တော်လေး high end ဆန်တဲ့ဖုန်းတစ်လုံးပါအဆုံးသတ်အနေနဲ့ပြောရရင်ဒီဖုန်းက Samsung ကနေပြီးတော့ကျွန်တော်တို့မျှော်လင့်ထားတာထက်ကိုပိုရလိုက်တဲ့ဖုန်းပဲဈေးနှုန်းကလည်းတော်တော်လေးကိုတင့်တော်တဲ့နေရာတစ်ခုမှရှိတယ်ဆိုတော့ကျွန်တော်ကတော့ဒီကောက်ကို personally သဘောကျတယ် Samsung fan လည်းဖြစ်မယ် Samsung ကပေးတဲ့ official warranty တွေကိုလည်းသဘောကျတယ်ကင်မရာလည်းကောင်းညင်တယ် game တန်တင်းဆော့မယ် battery ခံညင်တယ်ဆိုတဲ့သူတွေကတော့ဒီဖုန်းကိုမျက်စိမိတ်ပြီးတော့ပြုတ်ဝဲလိုက်လို့ရတယ်မှားစရာသိမရှိဘူးအရင်တုန်းကထွက်ထားတဲ့ Note 20ရိုးရိုးထက်အများကြီးပိုတန်တယ်ဆိုတော့အခုပြောလိုက်တာတော့ကျွန်တော်ရဲ့အမြင်ပေါ့ခင်ဗျားတို့ရဲ့အမြင်ရောဘယ်လိုရှိလဲဒီ S20 FE လေးကိုဝယ်သုံးနေတဲ့သူတွေရှိလားရှိလို့ရှိရင်လည်းခင်ဗျားတို့ရဲ့ experience တွေကိုအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ်မေးစရာရှိရင်လည်းအောက်က comment တွေမှာပဲဝင်ပြီးသွားလို့ရပါတယ် okay နောက်နေ့မှတွေ့တော့ပေါ့